်မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံဦးရဲ့အဖေတူအမေကွယ်အကိုတော်ဆတ်သူကင်ဂျုံနမ်အသက်ခံရတဲ့ကိစ္စနဲ့ဆက်စပ်ပြီးအမျိုးသမီးတဦးကိုဖမ်းဆီးထားတယ်လို့မလေးရှားရဲတပ်ဖွဲ့ကပြောပါရယ်ကွာလာလမ်ပူနိုင်ငံတကာလေးစိတ်မှာဒီကနေ့မနေ့ပိုင်းကဖမ်းလိုက်တဲ့အမျိုးသမီးဟာဒွန်တီဟွမ်ဆိုတဲ့နာမည်နဲ့ခီးသွွားအထောက်အထားတွေကင်ထားတယ်လို့မလေးရှားရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်တခုမှဖော်ပြထားပါရယ်အစောပိုင်းကထွက်ထားတဲ့မလေးရှားအစိုးရအဘိုးဘာနမာသတင်းဌာနရဲ့အွန်လိုင်းသတင်းတပုတ်မှာတော့မလေးရှားရက်တပ်ဖွဲ့ကိုကူကားပြီးတော့အဖမ်းခံထားရသူဟာမြန်မာအမျိုးသမီးဖြစ်တယ်လို့ဖော်ပြခဲ့ပါသေးတယ်။ဒါနဲ့ပတ်သက်လို့မလေးရှားနိုင်ငံဆိုင်ရာမြန်မာတန်ယုံကမလေးရှားကတာဝန်ရှိသူတွေကိုအတီးပြုဝေဖို့အကြောင်းကြားခဲ့ပြီးတဲ့နောက်ထွက်လာတဲ့ရက်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာမှဗီယက်နမ်အမျိုးသမီးဖြစ်ဖော်ပြတာပါ။CCTV ကင်မရာမှတ်တမ်းတွေအရအဲ့ဒီအမျိုးသမီးကိုတိရှိဖမ်းဆီးနိုင်တာဖြစ်ပြီးအဖမ်းခံရချိန်မှာသူတူတည်းရှိနေခဲ့တယ်လို့ရဲတပ်ဖွဲ့ထုတ်ပြန်ချက်မှာဖော်ပြပါရယ်အသက်ခံရသူဟာမြောက်ကိုရီးယားကောင်းဆောင်ရဲ့အဖေတူအမေကွယ်အကိုကင်ဂျုံနွန်ဖြစ်တယ်ဆိုတာကိုတောင်ကိုရီးယားကဒီကနေ့အတည်ပြုပါရယ်သူဟာတစ်ချိန်လုံးကတော့နိုင်ငံအကြီးအကဲဖြစ်မဲ့အလားအလာရှိသူအဖြစ်သတ်မှတ်ခံခဲ့ရဖို့သူဖြစ်ပါရယ်